မင်္ဂလာပါရှင်။ကချင်လူလက်ရဲ့အဖွဲ့ KIO ကတဖော်ရာရည်သည့်ချက်သဆောင်ထုတ်ပြန်ကြေညာခဲ့ပါတယ်။လွိုက်ကော်မျိုးမှာတော့တက်ပြက်ခံထားရတဲ့အလောင်းတွေတွေ့ရှိခဲ့ပါတယ်။အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကဦးစီးပြီးပြည်သူညီလာခံတရက်ကိုကျင်းပခဲ့ပါတယ်။တိုက်ပွဲတွေရက်တရီကိစ္စစူပေရှောင်းကိစ္စတွေအပါအဝင်လက်ရှိမြန်မာနိုင်ငံရဲ့နိုင်ငံရေးအခင်းကျင်းနဲ့ပတ်သက်တဲ့ KIO KIO အဖွဲ့ရဲ့တဘောထားရက်တီချက်တွေပါတဲ့ထုတ်ပြန်ချက်တစ်စောင်ကို KIO ဘဟုကော်မတီကဇန်နဝါရီလ26ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။မြန်မာပြည်နိုင်ငံဖြစ်နေတဲ့ဒီကျုပ်ပြည်မှာလည်းပဲဆောင်းရတီအိုလံပစ်ပေါ့နော်။အဲဒီပါရာလင်ပစ်တွေအကျင်းပဖို့အချိန်ကာလလည်းရောက်တော့မှာဖြစ်ပါတယ်ဆိုတော့သူတို့ဘက်ကနဲ့လည်းနေဇက်ဒေတာဒီကမကဘူးတခြားကျွန်တော်မြန်မာတနင်္ဂနွေလုံးမှာပေါ့နော်တိခတ်အတန်ဒီပေါ့နော်တိုက်ပွဲတွေမဖြစ်အောင်တိုက်တွန်းထားတာရှိပါတယ်အဲဒီအဲ့ဒါကြီးအပေါ်မှာလည်းကျွန်တော်အကောင်ဘက်ကနဲ့ရှုမြင်တဲ့အကြောင်းတွေကိုကျွန်တော်ထုတ်ထားတဲ့ထုတ်ပြန်ကြေညာချက်ဖြစ်ပါတယ်ဒီတစ်ဖက်နိုင်ငံကအင်းနေတဲ့ခြေနိုင်ကကုမ္ပဏီတောင်းထားတာကိုလည်းကျွန်တော်ဖော်ပြတဲ့သဘောမျိုးဖြစ်ပါတယ်မြန်မာနယ်စပ်ဒေသအပါအဝင်တနင်္ဂနွေလုံးမှာတိုက်ပွဲတွေစစ်ပွဲတွေရပ်တန့်ဖို့တရုတ်ကတိုက်တွန်းထားတာတွေရှိတဲ့အတွက်ကြောင့်ဒေသအတွင်းတည်ငြိမ်ရေးအတွက်အလေးပေးစဉ်းစားရမယ့်အချက်ဖြစ်တယ်လို့လည်း KIO ရဲ့ထုတ်ပြန်ချက်ထဲမှာရေးသားထုတ်ပြန်ထားပါတယ်။ဒီအစိုးရကနဲ့ဒုဗေကနဲ့ကျွန်တော်ကအထူးတိုက်တွန်းတာတော့မဟုတ်ပါဘူး။ဒါပေမဲ့အခါတိုင်းလိုပေါ့နော်။ဒီသူကနေတိကိုကာလတို့နောက်ဒီပိပက်ကဒီချင်းပါမဲ့ဒီအာသာတိုက်ပွဲတွေရှိတဲ့အချိန်ခါမျိုးခါတိုင်းမှာလည်းကျွန်တော်တို့ကိုဒီတိုက်ပွဲတွေမဖြစ်အောင်တော့ခါတိုင်းပြောနေပါတယ်အဲ့ဒါဒီနေ့ကလည်းအထူးသဖြင့်ကတော့ဒီကပအိုလံပစ်လို့ပြောမှာပေါ့ဒီဆောင်ရတီအိုလံပစ်ဆိုတော့ပုံမှန်ဒီတည်ငြိမ်ရေးဖြစ်ဖို့ကတော့တို့ကျွန်တော်တို့ကိုတိုက်တွန်းလာရှိပါတယ်တရုတ်နိုင်ငံမှာကျင်းပမဲ့ဆောင်းရာတီအိုလံပစ်ပြိုင်ပွဲတွေကိုဖေဖော်ဝါရီလ4ရက်နေ့မှာစတင်ဖို့ပြင်ဆင်နေတာပါဆောင်းရာတီအိုလံပစ်ပြိုင်ပွဲတွေပြီးတာနဲ့နောက်ဆက်တွဲမတန်ဆွမ်းအိုလံပစ်ပြိုင်ပွဲတွေကိုလည်းတစ်ဆက်တည်းကျင်းပသွားဖို့ရှိနေပါတယ်ဒီလိုအိုလံပစ်ပြိုင်ပွဲတွေမစခင်မှာပဲကချင်လူလက်ရဲ့အဖွဲ့ KIO ဘဟုကော်မတီကထုတ်ပြန်ချက်တစ်စောင်ထုတ်ပြန်ခဲ့တာပါအဲ့ဒီထဲမှာတော့နေဆက်ဒေတာအပါအဝင်တနိုင်ငံလုံးမှာစစ်ပွဲတွေရပ်တန့်ထားဖို့တရုတ်ပြည်သူ့တမန်နိုင်ငံကတိုက်တွန်းချက်ဟာအလေးပေးစဉ်းစားရမယ့်အချက်ဖြစ်တယ်လို့ဖော်ပြထားပါတယ်။ KIO အနေနဲ့လက်ရှိဖြစ်ပျက်နေတဲ့အခက်အခဲတွေကိုကြော်လွှားနိုင်ရင်းနဲ့အလုံးလူချင်းနေတဲ့ Federal Democracy နိုင်ငံပေါ်ထွန်းလာရေးအတွက်လက်တွဲဆောင်ရွက်ရမယ့်အဖွဲ့အစည်းမှတ်တမ်းများနဲ့လည်းအတူကြိုးပမ်းတွားမယ်လို့ထုတ်ပြန်ပြောဆိုလိုက်ပါတယ်။ကျွန်တော်ရဲ့ရှုမြင်တာကတော့ဒီမြန်မာနိုင်ငံရဲ့ပြဿနာတွေတိုက်ပွဲတွေပြည်သူလူထုခံစားနေရတဲ့တိတုခတွေအလုံးဖြည့်ရှင်းနေဖို့အတွက်တော့အဓိကတော့တတ်မတော်စစ်ကောင်စီတကအဓိကတာဝန်ဖြစ်ပါတယ်။သူ့ဘက်ကလည်းသဘောထားကောင်းကြီးစွာနဲ့ပေါ့နော်တရားမျှတစွာနဲ့ဒီဖြစ်ပေါ်လာတဲ့အကြောင်းအမြစ်တွေကိုနိုင်ငံရေးကိုအခြေခံပြီးမှဆွေးနွေးမှတားလည်နေကျွန်တော်တို့မြန်မာနိုင်ငံရဲ့ပြည်ထနာတွေကိုဖြည့်ရှင်းလို့ရမယ်ဆိုတော့ကျွန်တော်တို့ခေဝါတော့အဲ့လိုယုံကြည်ပါတယ်အဲ့ဒါဖြစ်ဖို့အတွက်လဲကျွန်တော်ကတော့ဒီဘုံညာတူဖြစ်နေတဲ့ဘုံညီမန်းချက်ဖြစ်နေတဲ့စစ်အာဏာရှင်ဒီချုပ်ချရေးမှာချုပ်ငင်းရေးမှာလုဆောင်နေတဲ့အဖွဲ့အစည်းတွေအားလုံးနဲ့ကျွန်တော်ကပူးတွဲဖို့လက်တွဲဖို့ကျွန်တော်သဘောထားရှိပါတယ်နောက်ပြီးတော့ကျွန်တော်ကဒီစီအာနာရှင်စင်တာမကဘူးဒီနိုင်ငံရဲ့အာနာရှင်စစ်အဖြစ်ပေါ့နော်ချုပ်ငင်းဖို့အတွက်ကတော့ကျွန်တော်တို့ပြည်သူဒုထုနဲ့တရားသည်ရက်တည်ပြီးမှကျွန်တော်တို့ကတော့ရှစ်ဆက်ပြီးမှတိုက်ပွဲဖို့သွားမယ်ဆိုတဲ့ကျွန်တော်ရဲ့ရက်တည်ချက်ဖြစ်ပါတယ်ကရင်နီပြည်နယ်လွယ်ကော်မြို့မှာဇန်နဝါရီလ14ရက်နေ့ကနေ23ရက်နေ့အထိလက်နက်ကြီးကြီးထိမှန်ပြီးတေဆုံတူတွေရဲ့အလောင်း17လောင်းအထိတွေ့ရှိခဲ့တယ်လို့လူမှုကွန်ရက်ရဲ့အတင်းထံကနေသိရပါတယ်တိဆုံးတူတွေမှာလက်နက်ကြီးထိမှန်ပြီးတိဆုံးတာတွေတနက်တန်းရာတွေနဲ့တိဆုံးတာတွေဖြစ်ပြီးဘယ်နေ့ဘယ်အချိန်မှာတိဆုံးသွားတယ်ဆိုတာကတော့တိတိကျကျမတီးရပါဘူး။လွယ်ကော်မြို့အတွင်းမင်္ဂလာရက်ကွက်မိုင်းလုံးရက်ကွက်ဒေါတမရက်ကွက်နံပါတ်1ရက်ကွက်ဒေါဥခုရက်ကွက်တွေမှာတွေ့ရှိခဲ့တာဖြစ်ပါတယ်။ဒ
ဒီတည်တင်းထုတ်ပြန်ခန်းနေစနဝိုင်းလ၂၉ရက်နေ့မှာတော့အတက်ဆက်ရှင်နဲ့အောက်ကလေးလေးယောက်ပါဝင်လူငယ်၆ယောက်ရဲ့အလောင်းတွေကိုလွိုက်ကော်နာကအင်တာဂျင်တစ်ခုထဲမှာထပ်တွေ့ရပါသေးတယ်ဒီတည်တင်းကိုကနရဝတီတိုင်းတည်တင်းဌာနကပေးပို့ထားတာဖြစ်ပါတယ် KNU KNU ရဲ့တည်နေပြန်ကြားရေးဌာနကစနဝိုင်းလ၁၉ရက်နေ့မှာတည်တင်းထုတ်ပြန်ထားပါတယ်။ဒီချက်တိုးလာတဲ့စပေးရှောင်းတွေဟာဒူပလက်ရခိုင်၊တမဟာချောင်းနဲ့မူတော်ခိုင်၊တမဟာငါးရုံမှာအများဆုံးဖြစ်တယ်လို့တထုံခိုင်၊တမဟာသစ်၊ညောင်လေးပင်ခိုင်၊တမဟာတုံ၊ဘိတ်ထဝဲခိုင်၊တမဟာလေးတို့မှာလည်းစပေးရှောင်းဥယေထောင်းနဲ့ချီရှိတယ်လို့ KNU ကထုတ်ပြန်ထားပါတယ်။ကယန်ယူဖက်ကတင်ထားတဲ့စပေးရှောင်းအရေအတွက်ကလက်ရှိပြေးနေရတဲ့အရေအတွက်ပဲဖြစ်ပြီးအရင်အေပီလာတော့ကထွက်ပြေးတင်းရှောင်းနေရတဲ့စပေးရှောင်းအရေအတွက်နဲ့ပေါင်းရင်တမဟာ၅တခုထဲမှာပဲစပေးရှောင်း၅တောင်းကျော်လောက်ရှိပါတယ်။ခရိုင်အားလုံးပေါင်းရင်တော့တတိယအထက်ရှိမယ်လို့စပေးရှောင်းအခြေအနေနဲ့ပတ်သက်ပြီးကယန်လူအခွင့်ရေးအဖွဲ့ KHRG ကစောနန္ဒာစုကကယန်စီကိုပြောပါတယ်။ဒီတဲ့တဲ့ကိုကယန်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ ရခိုင်ပြည်နယ်အတွင်းမြို့နယ်တချို့မှာအခုရပ်ပိုင်းအတွင်းမြန်မာစစ်တပ်ကစစ်ကြောင်းလှုပ်ရှားမှုရှိလာနေတာကြောင့်တိုက်ပွဲပြင်းဖြစ်ပွားမှာကိုဒေသခံတွေကစိုးရိမ်မှုတွေရှိနေပါတယ်။လက်ရှိအချိန်မြန်မာစစ်ကြောင်းတစ်ခုကပုံနှုတ်မြို့နယ်ကကွန်တောင်စာအင်ဂျီပဒေသချောင်းဝရာချောင်းအစရှိတဲ့ခြေရွာတွေကိုလှည့်လည်သွားလာနေတယ်လို့ဒေသခံတွေကပြောပါတယ်။ ဒီစစ်ကြောင်းဟာစနဝိုင်းလ၁၆ရက်နေ့ကကွန်းတောင်ရွာကိုရောက်ရှိနေပြီးဖုန်ကြီးကျောင်းနဲ့ဘူတာယုံမှာစခန်းချထားတယ်လို့ဆိုပါတယ်။အဲ့ဒီစစ်ကြောင်းဟာကွန်းတောင်ကျေးရွာကိုဝင်ရောက်လာပြီးဖုန်ကြီးကျောင်းဘဏ္ဍာကျောင်းရှိတယ်လဲစာတင်ကျောင်းဘဏ္ဍာကျောင်းကျောင်းသားဦးကြီးရွာသားဦးကြီးအိမ်ထောင်စုစီရင်တွေကိုစစ်ဆေးနေတယ်လို့လည်းသိရပါတယ်။ကြောက်တော်မြို့နယ်မှာလည်း ပြီးလို့ဝင်းစုကြေးရွာကတာဝန်ခံကပြောပါတယ်။ကြေးရွာရဲ့အတွင်းကိုစစ်ကြောင်းလှုပ်ရှားမှုတွေမကြာခဏပြေလည်ထွက်ခွာတွားတဲ့အတွက်ရွာကတင်းရှောင်နေကြတူတွေရွာကိုပြန်လာနေပြီလို့ဝင်းစုကြေးရွာကတာဝန်ခံကပြောပါတယ်။ကြေးရွာရဲ့အတွင်းကိုစစ်ကြောင်းလှုပ်ရှားမှုတွေမကြာခဏပြေလည်ထွက်ခွာတွားတဲ့အတွက်ရွာကတင်းရှောင်နေကြတူတွေရွာကိုပြန်လာနေပြီလို့ဝင်းစုကြေးရွာကတာဝန်ခံကပြောပါတယ်။ စာအနာရှင်အပောင်ဝဲအာနာရှင်တွေအားလုံးကိုအမြင့်ပြတ်တွန်းလှန်တိုက်ဖြတ်နိုင်ပါပဲအားလုံးလိုလားတောင်းတနေကြတဲ့ဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုကြီးကိုတည်ဆောက်နိုင်မယ်လို့တိုင်းရင်းသားခေါင်းဆောင်တချို့ကပြောပါတယ်ဒီအကြောင်းကိုတော့စိုးဘေးကတင်ဆက်ပေးထားပါတယ်စနဝိုင်းလ၂၈ရက်နေ့ကမြို့သားညီညွတ်ရေးအတိုက်အခံကောင်စီ NUCC က ကမ္ဘာကထလုပ်ပြီးကျင်းပနေတဲ့ပြည်သူညီလာခံအဖွဲ့အစည်းအမှတ်ကထဲမှာတိုင်းဒေသခေါင်းဆောင်တချို့ကထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်ပထမကျမတို့ရီမန်းချက်ပန်းတိုင်ကတော့အာနာရှေဘောင်းဆိုအာနာရှေမှာတမ्या ကိုအမြင့်ပြုတ်တော်လာရေးဖြစ်ပါတယ်စစ်အာနာရှေဆိုတာကတော့အခုလက်ရှိမှာကျမတို့တော်လာနေတဲ့အာနာရှေတစ်ခုဖြစ်ပါတယ်ဒါပေမဲ့ကျမတို့တွေရေရှည်တည်တာခိုင်မြဲတဲ့ငြင်းချမ်းရေးကိုအမ
ဒီနေ့ညို့ရေကမရှိမဖြစ်လိုအပ်နေပြီးဒီညို့ရေကတဆင့် ဆရာနာရှင်ပါဝင်အာနာရှင်စနစ်အားလုံးကိုစန့်ကျစ်တော်လှန်နိုင်မှာပဲဖယ်ရယ်ပြည်ထောင်စုကြီးကိုထူထောင်နိုင်မယ်လို့လည်းတိုင်းသားခေါင်းဆောင်တယောက်ကပြောပါတယ်ကျွန်တော်တို့အားလုံးရဲ့တူညီတဲ့ဘုံတူညီချက်ပန်းနိုင်ဖြစ်တဲ့ဒီဆရာနာရှင်စနစ်ချုပ်ငြင်းရေးနဲ့ဖယ်ရယ်ပြည်ထောင်စုထူထောင်ရေးအတွက်ကိုမရှိမဖြစ်လိုအပ်တဲ့အရာအတော့ကျွန်တော်တို့ရဲ့အမျိုးသားညီညွတ်ရေးပဲဖြစ်
ပြောရရင်တော့မဟာလူမျိုးကြီးဝါဒနဲ့ဆေးအာဏာရှင်စနစ်အပါအဝင်အာဏာရှင်
စနစ်တမျိုးမျိုးကချုပ်ကင်နေမယ်ထုံးကားနေမယ်ဆိုရင်ကျွန်တော်တို့လိုလားတဲ့ဖယ်ရယ်ပြည်တော်စုထူထောင်ရေးဆိုတာဖြစ်ပေါ်လာစရာအကြောင်းမရှိပါဘူးဒီအတွက်ကြောင့်ကျွန်တော်တို့ကဒီဆရာနာရှင်စနစ်ပါဝင်အာနာရှင်စနစ်အမျိုးမျိုးကိုကျွန်တော်တို့ဆန့်ကျင်တော်လှန်မှာဖြစ်ပါတယ်ဆရာနာရှင်ပါဝင်အာနာရှင်တမျိုးမျိုးကတနည်းနည်းနဲ့ဆက်ရှိနေမယ်ဆိုရင်အလုံးလိုလားတောင်းတနေကြတဲ့ဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုကြီးကိုတိဆောက်နိုင်မှာမဟုတ်ဘူးလို့ခွန်မြင့်ထွန်းကဆိုပါတယ်။ပြီးခဲ့တဲ့ NLD အရက်သားအစိုးရတက်တဲ့မှာ NLD ကဒီမိုကရေစီအာဏာရှင်ပုံစံနဲ့တိုင်းပြည်ကိုထိန်းချုပ်နေတဲ့အပြင်တိုင်းသားအရေးကိုလှည့်လည်ရှုခဲ့တယ်လို့ဝန်ဖန်ပြောဆိုမှုတွေရှိခဲ့ပါတယ်။လက်ရှိຫນွေဦးတော်လှန်ရေးဟာအလုံးပါဝင်တဲ့ဒုဒုတော်လှန်ရေးဖြစ်တာနဲ့အညီတမိုင်းတစ်ကိုထူးဆစ်ဖန်တီးရမယ့်အချိန်ကာလလည်းဖြစ်တယ်လို့ KNPB ဥက္ကဋ္ဌခူရကပြောပါတယ်။ခုနေ့ခါမှာကျွန်တော်လက်နက်ကန်တော်လာရေးရောလူလူတော်လာရေးပါကျွန်တော်အသွင်ပြောင်းပြီးတော့ပေါင်းစတက်ပွဲဝင်နေတဲ့အချိန်မျိုးအောက်မှာကျွန်တော်တို့အနေနဲ့ခုနပြောတဲ့အားလုံးတွေတသဘောတည်းရှိတဲ့ Federal Democracy ပြည်ထောင်စုကိုကျွန်တော်တို့ဒီမှန်လမ်းမှန်နဲ့ကျွန်တော်တို့တမိုင်းကိုကျွန်တော်တို့ဖားပါပန်တီးပြီးတော့ရေးသားမဲ့အချိန်ကာလလည်းဖြစ်ပါတယ်အခုကျင်းပနေတဲ့ပြည်သူညီလာခံကနေအာဏာရှင်ချုပ်ငြိမ်ရင်းနဲ့ Federal Democracy တိဆောက်ရေးဆိုင်ရာမူဝါဒတွေကိုချမှတ်နိုင်ဖို့မျှော်လင့်တယ်လို့လည်းတိုင်းသားခေါင်းဆောင်တယောက်ကပြောပါတယ်အာဏာရှင်စနစ်ပြီးတိုင်းချုပ်ငြိမ်ရင်းနဲ့ Federal Democracy နိုင်ငံတိဆောက်ရေးအတွက် Federal Democracy အားစုများစုပေါင်းပြီးနိုင်ငံရေးစီးပွားရေးလူမှုရေးလုံခြုံရေးနဲ့အာနာရှင်စနစ်တက်ဖြည့်ရေးဆိုင်ရာအခြေခံမှုများမူဝါဒများမဟာဗျူဟာများနဲ့အတူကူးပြောင်းမှုဆိုင်ရာအစီအမံများနှိမ့်နိုင်ဆွေးနွေးမှုများကိုဤပြည်သူညီလာခံမှစတင်၍အဆင့်အဆင့်ဆောင်ရွက်သွားနိုင်ရန်မျှော်လင့်ထားပါတယ်စနိုရီလာ28ရက်နေ့ကနေ30ရက်နေ့ထိ၄ရက်တာကျင်းပပြုလုပ်ခဲ့တဲ့ပြည်သူညီလာခံကြီးမှာ Federal Democracy ပြည်ညီကျင်းညာစာတမ်းကိုအတည်ပြုခြင်းကိစ္စမျိုးသားညီညွတ်ရေးအတိုင်းအခံကောင်စီ NUCC ဖွဲ့စည်းခြင်းကိုအတည်ပြုခြင်းကိစ္စနဲ့မျိုးသားညီညွတ်ရေးအစိုးရ NUG ကိုအတည်ပြုဖို့ကိစ္စစတာတွေကိုဆွေးနွေးခဲ့ကြပါတယ်။အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်အစီအစဉ်ကိုရန်နာခွင့်ပြုပါရှင်။